Hello. ဒီ နေ့ ပြည်သက် ကြီး အားလုံး ကို ယမင်း ရဲ့ shooting ကို ခေါ် သွားမှာ ဖြစ် ပြီးတော့ ယမင်း makeup ဘယ်လို ပြင် နေ shooting တွေ ဘယ်လို ရိုက် တယ် ဆိုတာ ကို live ပြမှာ ပဲ ဖြစ် ပါတယ် So let's go. ပထမ အဦးဆုံး အနေနဲ့ phones က facial cleanser နဲ့ မျက်နှာ တစ် ပါတယ် မျက်နှာ လေး တစ် ပြီး သွား ရင်တော့ phones က empolate လိမ့် ပါတယ် ပြီးတော့ ရှိရင် တော့ phones က moisturizer ကို ထည့် လိမ့် ပါတယ် အခုတော့ ယမင်း makeup လိမ့် မှာတော့ မယ် ပထမအဦးဆုံး အနေနဲ့ Revlon foundation လေးကို လိမ့် ပါမယ် ပြီးတော့ Revlon ကဒီ lipstick color လေးကို စိုးပါမယ် နောက်ဆုံး အနေနဲ့ mascara လေး စိုးပါမယ် ကဲ အခု လှလှလေး ပြင်ပြီးပြီ ဆိုတော့ shooting စကြမယ် အခုလိုမျိုး shooting မှာ အများကြီး တွက်ကြွ လှပ နိုင်ဖို့အတွက် cosmetic တွေ skin care တွေကိုအချိန်မကုန်ဘဲနဲ့ အလွယ်တကူဝယ်ယူလို့ရအောင် ယမင်းကို shop app ကကူညီပေးပါတယ် အခုဆိုလို့ရှိရင် 11/11 ဇေယျဘွဲတော်ကြီးကို shop app မှာ November 17 ရက်နေ့ကနေ 22 ရက်နေ့ထိ ကျင်းပမှာ ဖြစ်ပြီးတော့ Revlon ကနေပြီးတော့ 70% off Fonz ကနေပြီးတော့ 50% off ထိ short ဇေယျတွေနဲ့ အရောင်းချပေးမှာ ဖြစ်လို့ ယမင်းလို တက်ကြွလှပပြီးတော့ အချိန်မကုန်ဘဲနဲ့ short ဇေယျတွေနဲ့ဝယ်ယူနိုင်ဖို့အတွက် ယမင်းရဲ့ပရိသတ်တွေ အားလုံးကို 11/11 the biggest sale of the year မှာ တွေ့ဆုံဖို့ ဖိတ်ခေါ်ချင်ပါတယ်